မောင်နှံမြို့နယ်မြစင်ကျေးရွာကမိလောင်ထားတဲ့နေအိမ်ခြံဝင်းတွေမှာ ARS အစိုးရဘင်္ဂါလီကျန်းမာရေးသမားတွေတိုးဝှက်ထားတဲ့လက်လုံမိုင်းတွေကိုရှာဖွေတွေ့ရှိခဲ့တယ်လို့တပ်မတော်ကာဝေးဦးစီးချုပ်ရုံးရဲ့လူမှုတွင်ရဲ့စာမျက်နှာမှာဖော်ပြထားပါတယ်။အော်တိုဘားလာတရက်နေ့ညနေ3နာရီခန့်ကလုံချုံရေးတပ်ဖွဲ့ဝင်တွေဟာမြစင်ကျေးရွာကိုရောက်ရှိစဉ်မိလောင်ထားတဲ့နေအိမ်ခြံဝင်းတင်းကမိသားဘဝရဲ့နေရာကို24ရှာဖွေရာနေအခုလိုလက်လုံမိုင်းတွေကိုတွေ့ရှိခဲ့တာပါ။မြေကြီးအတွင်းမှာမြုပ်နှံထားတဲ့ပလတ်စတစ်ဘုံအဝါ2ဘုံကိုတွေ့ရှိခဲ့ပြီးအဲ့ဒီဘုံတွေအတွင်းကအချင်း4လက်မှအရှေ6လက်မှခန့်ရှိတဲ့လက်လုံမိုင်း2လုံးအချင်း2လက်မှအရှေ2လက်မှခန့်ရှိတဲ့လက်လုံမိုင်း10လုံးအာဤစာရန်ပါအဝေးထင်းခလုတ်4ခုနဲ့ဝါကျိုး125ပေခန့်တို့ကိုတင်စီရမိခဲ့တယ်လို့ဆိုပါတယ်အဆိုပါလက်လုံမိုင်းတွေတွေ့ရှိခဲ့တဲ့နေရာတစ်ဝိုက်ကိုလုံချုံကြီးတပ်ဖွဲ့ဝင်တွေကနယ်မြေရှင်းလင်းခြင်းလုပ်ငန်းတွေဆက်လက်လှုပ်ဆောင်လျက်ရှိတယ်လို့တပ်မတော်ကာဝေးဦးစီးချုပ်ရုံးရဲ့လူမှုကွန်ရက်စာမျက်နှာမှာဖော်ပြထားခြင်းအရာသိရပါတယ်